မင်္ဂလာပါနာဂတိုင်းစ်မြန်မာဘာသာစီစဉ်မှပြန်လည်ကြိုဆိုလိုက်ပါရယ်ဒီကနေ့တင်ဆက်ပေးမယ့်သတင်းကတော့ယခုနှစ်ရွေးကောက်ပွဲထက်လွယ်လပ်သည့်ရွေးကောက်ပွဲရှိနိုင်မည်မဟုတ်ကြောင်းချင်းပြည်နယ်ရွေးကောက်ပွဲကော်မရှင်အဖွဲ့တာဝန်ရှိသူကဆိုပါရယ်2020ခုနှစ်နိုဝင်ဘာလ10ရက်နေ့ရွေးကောက်ပွဲဟာရွေးကောက်ပွဲဥပဒေနဲ့အညီဆောင်ရွက်ခြင်းဖြစ်တာကြောင့်နောက်နောက်ရွေးကောက်ပွဲတွင်လည်းဤရွေးကောက်ပွဲထက်လွယ်လပ်ပြီးတရားမျှတမှုရှိမည်မထင်ကြောင်းချင်းပြည်နယ်ရွေးကောက်ပွဲကော်မရှင်အဖွဲ့ရုံး၏တာဝန်ရှိသူကဆိုပါရယ်ယခုနှစ်ရွေးကောက်ပွဲဟာလွယ်လပ်မှုမရှိဘူးလို့တချို့ပုဂ္ဂိုလ်များနဲ့နိုင်ငံရေးပါတီတချို့ကပြောဆိုနေကြသည့်အပေါ်ချင်းပြည်နယ်ရွေးကောက်ပွဲကော်မရှင်အဖွဲ့ဥက္ကဋ္ဌဦးဥက္ကနိုနဲ့အတွင်းရေးမှူးဦးလင်းကျော်ကယခုကဲ့သို့ The Hakka Times မှတဆင့်ရှင်းလင်းပြောဆိုခဲ့ပါရယ်ယခုရွေးကောက်ပွဲဟာရှင်းပါရယ်ဒါပေမဲ့လူဆိုတာမှားနိုင်တယ်ပြည့်ပြည့်စုံတယ်ဆိုတာတော့မရှိနိုင်ပါဘူးဒါပေမဲ့ယခုကောလာဟာလစကားတွေထွက်လာတာကတော့ရှုံးတဲ့ပါတီဘက်ကနေပြောလာတာဖြစ်တယ်ရွေးကောက်ပွဲကော်မရှင်ကိုအပြစ်ပုံတာဖြစ်တယ်ပြိုင်ပွဲတိုင်းမှာရှုံးတာရှိတယ်လို့စောရကတက်ဆရာတော့ရှိပါတယ်ဒါပေမဲ့ပြောရမယ်ဆိုလို့ရှိရင်ယခုအမေရိကန်နိုင်ငံတို့ရွေးကောက်ပွဲထက်မြန်မာနိုင်ငံရွေးကောက်ပွဲဟာလွတ်လပ်ပြီးတရားမျှတမှုရှိတယ်လို့မြင်ပါတယ်သူတို့ကကြတော့ကွန်ပျူတာနဲ့မေးရည်တွက်တာဖြစ်တယ်ကျွန်တော်တို့ကတော့လူနဲ့သူတို့ရှိမှရည်တွက်ထားပါတယ်ပေမေးတောင်မှလူထုရှိမှပြပြီးရည်တွက်တာဖြစ်တယ်ဒါကြောင့်လွတ်လပ်ပြီးတရားမျှတမှုရှိတယ်လို့ဦးဥက္ကနောက The Hakka Times တို့ရှင်းပြခဲ့ပါတယ်ဒီကိစ္စနဲ့ပတ်သက်ပြီးဦးလင်းကျော်ကရွေးကောက်ပွဲဥပဒေအရဆောင်ရွက်တာဆိုတော့တရားမျှတမှုရှိပါတယ်ဒါပေမဲ့စကားပြောတာများတဲ့သူကမှားနိုင်တယ်လို့အလို့များများလုပ်တဲ့သူကလည်းမှားနိုင်ပါတယ်မှားရင်လည်းပတ်မလိုက်ဖို့လိုတယ်ဒါပေမဲ့အချက်သမားနဲ့ဘာသာရေးခေါင်းဆောင်တွေ့ကြရင်ပွင့်လင်းမှုရှိနိုင်မှာမဟုတ်ဘူးဘာသာရေးခေါင်းဆောင်ချင်းချင်းတွေ့ဆုံကြရင်ပွင့်လင်းမြင်သာမှုရှိမှာပါယခုရွေးကောက်ပွဲမှာတနေရာနဲ့တနေရာအခြေအနေမတူတော့အားလုံးအခြေအနေတော့ပြောဖို့ခက်ခဲပါတယ်ဒါပေမဲ့ချင်းပြည်နယ်မှာတော့ဒီရွေးကောက်ပွဲဟာလွတ်လပ်မှုရှိပါတယ်။နောက်မှာလည်းဒီထက်လွတ်လပ်ပွင့်လင်းတဲ့ရွေးကောက်ပွဲကျင်းပနိုင်တော့မှာမဟုတ်ပါဘူး။ဒါပြင်လူထုကဖြစ်စေရွေးကောက်ပွဲကော်မရှင်ကဖြစ်စေပါတီတိုင်းကဖြစ်စေဝန်ဆိုင်ရမယ့်ကိုယ်စားလှယ်ကဖြစ်စေရွေးကောက်ပွဲချင်းတွေကိုကြိုတင်လေ့လာသိရှိဖို့နဲ့တည်ဆောက်ဖို့လိုပါတယ်။ဝင်ပြိုင်မဲ့ကိုယ်စားလှယ်များကလည်းကိုနဲ့ရှင်ပြိုင်မဲ့ကိုယ်စားလှယ်နဲ့လူထုကိုဦးစားပေးစဉ်းစားဖို့နဲ့ချစ်ချင်းမေတ္တာထားရှိဖို့လိုတယ်လို့ Hakka Times တို့ရှင်းပြခဲ့ပါတယ်။ယခုရွေးကောက်ပွဲရလဒ်အရတွန်းဆန်မြို့နယ်တွင်မဲစရင်ရေးတွက်မှုမှားယွင်းနေကြောင်းပြောဆိုချက်အပေါ်ပြန်လည်ရေးတွက်သည့်အခါမှန်ကန်ကြောင်းနဲ့တချို့နိုင်ငံရေးပါတီမှဝင်ပြိုင်သည့်အမတ်လောင်များကဤရွေးကောက်ပွဲဟာတရားမျှတမှုမရှိကြောင်းဝေဖန်ကြတော့လေယခုရွေးကောက်ပွဲထက်တရားမျှတမှုရှိတော့မည်မဟုတ်ကြောင်းချင်းပြည်နယ်ရွေးကောက်ပွဲကော်မရှင်အဖွဲ့ခွဲကရှင်းလင်းပြောကြားခဲ့ပါတယ်ZCD ပါတီဟာငွေကြေးအသုံးပြုမှုနေပါတာကြောင့်ရှုံးနိမ့်ခဲ့ကြောင်းပူတင်ကမ်လန်ကဆိုပါတယ်ရွေးကောက်ပွဲမတိုင်မီချင်းထိဒီရိနဲ့တွန်းဆန်မြို့နယ်အတွင်းရှိအမတ်နေရာ9နေရာတွင်ရာခိုင်နှုန်းအပြည့်အနိုင်ရရှိမည်လို့ယူဆရတော့လဲငွေကြေးအသုံးပြုမှုနေပါတာကြောင့်အမတ်နေရာ2ခုတွင်ကအနိုင်ရရှိခြင်းဖြစ်ကြောင်း Zomi Congress for Democracy ZCD ပါတီအတွင်းမှပူတင်ကမ်လန်ကပြောဆိုလိုက်ပါတယ်ငွေကြေးအသုံးပြုပိုင်ခွင့်ပေးတဲ့သတ်မှတ်ထားတဲ့အထီတောင်မသုံးခဲ့ပါဘူးဒီလိုပြောတဲ့အခါတခြားပါတီတွေကငွေနဲ့မေးဆွေတာမျိုးတော့မတွေ့ရပါဘူးမေးုံတွင်မှလည်းတရားမျှတမှုရှိကြပါတယ်ဒါပေမဲ့ရှုံးတဲ့အနေအထားကြည့်ရမယ်ဆိုလို့ရှိရင်ငွေကြေးပိုင်းမှာအားနည်းတယ်လို့ဖြစ်တယ်လို့ပူချင်ကမ်လန်က Hakka Times တို့ပြောပြခဲ့ပါတယ်ရွေးကောက်ပွဲ၌ဒီဒိန်နဲ့တွန်းဆန်မြို့နယ်မေးဆန္ဒ9နေရာတွင် ZCD ပါတီဝင်ပြိုင်ကြတော့လေပြည်내လွှတ်တော်အမတ်နှစ်တွင်ပူပေါလုံးမင်ထန်နဲ့ပြည်သူ့လွှတ်တော်တွင်ပူကျင်းနိုင်မောင်တို့ကသာအနိုင်ရရှိကြောင်းသိရှိရပါတယ်ထန်တလန်မြို့တွင် Health and Hope နဲ့ UK Embassy များမှကူညီထောက်ပံ့ပေးမည်ဖြစ်ကြောင်းသိရှိရပါတယ်။ထန်တလန်မြို့ပေါ်တွင် Health and Hope Organization နဲ့ United Kingdom Embassy များက COVID-19 ရောဂါကာကွယ်ထိန်းချုပ်ရေးအတွက်လိုအပ်သည့်ပစ္စည်းများကူညီထောက်ပံ့ပေးမည်ဖြစ်ကြောင်းသိရှိရပါတယ်။ကူညီထောက်ပံ့ပေးမဲ့ပစ္စည်းတွေကတော့ thermometer, loudspeaker hand gel စာအုပ် fountain ဇလုံးပကံဖြစ်ပြီးဒီထောက်ပံ့မှုကိုစမီမတူပီရီဇွာလိုက်လံပြီးဟာခါနဲ့ထန်တလန်မြို့မှာထောက်ပံ့ပေးဖို့အစီအစဉ်ရှိတယ်လို့ Health and Hope Organization မှာမိုင်းငွန်လွန်းဆောင်က Hakka Times တို့ပြောပြခဲ့ပါတယ်ယခုထောက်ပံ့မဲ့ပစ္စည်းကိရိယာများကိုထန်တလန်မြို့ရှိ COVID-19 Volunteer Team မှာလိုအပ်သလိုအသုံးပြုသွားရန်ထောက်ပံ့ခြင်းဖြစ်ကြောင်းသိရှိရပါတယ်လာမယ့်ချင်းပြည်နယ်အစိုးရတဲ့အပေါ်ချင်းမီဒီယာ editor များကမျှော်လင့်ချက်နေပါကြောင်းသိရှိရပါတယ်။ချင်းမီဒီယာ editor များကလာမယ့်ချင်းပြည်နယ်ဆိုရနဲ့မီဒီယာဆက်ဆံမှုသတင်းမီဒီယာလွတ်လပ်မှုကိစ္စအပေါ်မျှော်လင့်ချက်နေပါနေကြောင်း Hakka Times သတင်းဌာနမှ Zoom ဖြင့်ပြုလုပ်သည့်အစည်းအဝေးတွင်ဖော်ပြခဲ့ပါတယ်။ ချ
ချင်းဝမီဒီယာမှာ editor ဖြစ်သူဆလိုင်းဟုံချွန်ကေကယခုရွေးကောက်ပွဲမှာအနိုင်ရတဲ့ပုံကိုယ်တွေဟာအရင်အစိုးရလက်ထက်ကလူတွေပဲဖြစ်ကြပါရီယခုအစိုးရမှာတာဝန်ထမ်းဆောင်နေတဲ့ပုံကိုယ်တွေဟာ media literacy ကိုအလေးမထားတဲ့သူတွေနဲ့နားမလည်တဲ့သူတွေပဲဖြစ်တဲ့ချင်းပြည်နယ်အစိုးရဖွဲ့မှာပဲဖြစ်ဖြစ်လွှတ်တော်ပိုင်းမှာပဲဖြစ်ဖြစ်မီဒီယာကဏ္ဍအရေးကြီးတယ်ဆိုတာနားလည်တဲ့သူမရှိကြပါဘူးမီဒီယာတွေဟာဘလို့ပောက်ခတ်ကြတယ်လဲဒါတွေကိုဘလို့တုံ့ပြန်ရမလဲဆိုတဲ့အချက်ကိုပဲစဉ်းစားတတ်ကြတယ်ဒါကြောင့်လာမယ့်အစိုးရတက်မှာလည်းမီဒီယာလွတ်လပ်ခွင့်နဲ့မီဒီယာရဲ့ဆက်ဆံရေးပိုင်းမှာမျှော်လင့်ချက်သိမ့်မရှိဘူးလို့ပြောပြထားပါတယ်ဒါပြင် The Chinland Post Editor ချုပ်ဆလိုက်ပွဲဥက္ကဋ္ဌကလာမယ့်အစိုးရတက်မှာဆိုရင်သက်ဆိုင်ရာလုပ်ငန်းအသီးသီးမှာလူအပြောင်းလဲလောက်လာတော့မှာဆိုတော့မီဒီယာသမားတွေကအနီးကပ်ဆက်ဆံတတ်ဖို့လိုပါတယ်မီဒီယာတွေရဲ့အခက်အခဲကိုလည်းတင်ပြတတ်ဖို့လိုတယ်ဒီလိုလုပ်နိုင်မယ်ဆိုရင်ကောင်းသွားမှာပါဒါပေမဲ့ယခုချိန်နဲ့တိုင်းဆက်သွားမယ်ဆိုလို့ရှိရင်မျှော်လင့်ချက်ရှိမှာမဟုတ်ဘူးလို့သုံးသပ်ထားပါတယ်အစိုးရတက်လာရင်လေအရင်ကလူတွေပဲဖြစ်နေတယ်ဆိုတော့ကျွန်တော်အနေနဲ့မျှော်လင့်ချက်သိမ့်မထားဘူးမီဒီယာပိုင်းကနေကြိုးစားပြီးမလုပ်ဆောင်မှုဆိုရင်အရင်တိုင်းပဲဖြစ်မှာပါလို့ Chinland Herald Editor ဇင်ဝလျန်ကသုံးသပ်ထားပါတယ်ခနွန်တုံး editor ချုပ်ဆလိုင်းရောဘတ်ကလည်းလာမယ့်အစိုးရတက်မှာမီဒီယာလွတ်လပ်ခွင့်ပိုင်းမှာမျှော်လင့်ဖို့ကောင်းတယ်လာမယ့်အစိုးရတက်ကိုပူပြီးကောင်းဝင်လာမယ်လို့မျှော်လင့်တယ်ဒါပေမဲ့လာမယ့်အစိုးရတက်မှာတက်လာမယ့်ဝန်ကြီးတွေဟာအရင်ကလူတွေပဲဖြစ်နေတယ်ယခုတက်လာမယ့်ဝန်ကြီးတွေကမီဒီယာနဲ့ဆက်ဆံမှုပုံမကောင်းဝင်လာအောင်လှုံ့ဆော်ဖို့လိုပါတယ်ဒါပေမဲ့အများကြီးတော့မျှော်လင့်ချက်မထားဘူးမီဒီယာဖွဲ့တွေဟာမိမိဘာသာရက်တည်လာတဲ့အဖွဲ့ဖြစ်ကြတဲ့အတွက်အစိုးရပိုင်းကလည်းမီဒီယာတွေကိုလေးစားတင်ပါတယ်ပြီးမှမီဒီယာတွေဟာမေးမြန်းခန့်လုပ်တဲ့အခါကောင်းကောင်းဖြေဆိုပြီးချင်းမီဒီယာတွေကိုတော့ဂရုမစိုက်သလိုဖြစ်နေတာကိုတော့မဖြစ်သင့်ဘူးလို့ပြောပါတယ်လာမယ့်အစိုးရတက်စီမှာမျှော်လင့်ချက်တိတ်မထားဘူး။ဘူးဆွေချုံမအပအရင်အစိုးရကပဲယခုလဲအနာရရှိထားတယ်။အရင်အစိုးရတိုင်းပဲဖြစ်လာမှာပါ။ဒါပေမဲ့အကောင်းမြင်ဝါဒနဲ့ချင်းကပ်ဖို့တော့လိုတယ်လို့ Falam Today Editor Salai DL Sinling ကဆိုပါတယ်။အထက်ပါဖော်ပြထားတဲ့ပြောဆိုချက်များဟာလာမယ့်ချင်းပြည်နယ်အစိုးရတင်တဲ့မီဒီယာအဖွဲ့များကြားမိကတို့လုပ်ငန်းအကောင့်ထဲပေါ်ဆောင်နေဆိုသည့် Hakka Times သတင်းဌာနမှမေးမြန်းချက်ပေါ်ချင်းမီဒီယာ editor များကဖြေကြားချက်ပဲဖြစ်ပါရဲ့ရှင်လူကြီးမင်းတို့လုပ်ငန်းအကြောင်းအရာများကိုကြော်ရထည့်သွင်းလိုပါက Hakka Times မှာဇင်းလုံးချိုသာစွာနဲ့လှုပ်ဆောင်ပေးနေပါတယ်။ Hakka Times ရဲ့ Facebook page နဲ့ YouTube channel တို့ကို like, follow, share နဲ့ subscribe လုပ်သားဖို့လည်းတိုက်တွန်းလိုပါတယ်။ကျွန်မ Elizabeth ပါထန်တလန်မြို့တွင်စီပင်ကသတ်မှတ်ထားတဲ့အမိုက်ပုံးနေရာမှာအမိုက်မပစ်ခဲ့တဲ့လူနှစ်ဦးအားဒဏ်ငွေ2သိန်းပေးရော်ခိုင်းကြောင်းသိရပါတယ်။ထန်တလန်မြို့၌2020ခုနှစ်နိုဝင်ဘာလ6ရက်နေ့တွင်စီပင်ကသတ်မှတ်ထားတဲ့အမိုက်ပုံးနေရာမှာအမိုက်မပစ်ပဲတခြားနေရာတွင်အမိုက်ပစ်ခဲ့ကြတဲ့လူနှစ်ဦးတို့အားစီပင်တာဝန်ရှိသူများကဒဏ်ငွေ2သိန်းစီဒဏ်ငွေပေးဆောင်ခိုင်းရာတဦးကဒဏ်ငွေပေးဆောင်ခဲ့ပေမဲ့နောက်တဦးကမူဒဏ်ငွေပေးဆောင်ရန်ညှင်းပယ်ခဲ့တဲ့အတွက်တရားစွဲဆိုရန်ပြင်ဆင်နေပြီဖြစ်ကြောင်းသိရပါတယ်။စီပေအနေနဲ့သတ်မှတ်ထားတဲ့နေရာမှာအမိုက်မပစ်ပဲမုန်းလူလေလုံးခမ်းမအနားမှာအမိုက်ပစ်ခဲ့တာကြောင့်ဒဏ်ငွေဆောင်ခိုင်းတာဖြစ်တယ်။နောက်တစ်ယောက်ကတော့ဒဏ်ငွေဆောင်ရန်ညှင်းပယ်တာကြောင့်တရားစွဲဆိုဖို့အမိန့်စာပေးထားပါတယ်ဟုထန်တလန်မြို့စီပေမှုဦးဗန်ဇဦးကHakka Timeကိုပြောပြခဲ့ပါတယ်။ယခုလည်းစီပင်အဖွဲ့ကသတ်မှတ်ထားတဲ့နေရာမှာအမိုက်မဖြစ်တဲ့သူတွေကိုပြည်တံပေးဆောင်ခိုင်းမှာပါဟုဦးဗန်ဇဦးကထပ်လောင်းပြောဆိုခဲ့ပါတယ်။ထန်တလန်မြို့၌စီပင်မှာအမိုက်စွပစ်ထားသည့်အနေအဖြစ်စောက်ကုန်းကျေးရွာဖက်ရှိလာဗာချောင်းထပ်ပိုင်းတွင်သတ်မှတ်ထားပြီးမြို့ပေါ်ရှိအမိုက်များကိုမူဦးတော့တဟဲကကားဖြစ်လိုက်ကောက်ခဲ့ရာဆာလာအိတ်တဲ့အိတ်ကို900ကျပ်နဲ့ကျွတ်ကျွတ်အိတ်တဲ့အိတ်ကို200ကျပ်ဆောင်ခိုင်းကကောက်ယူလျက်ရှိကြောင်းသိရပါတယ်။ CHRO ကအလုပ်တင်တန်းနဲ့အသေးစားစီးပွားရေးလုပ်ငန်းများစတင်ကြောင်းသိရပါတယ်။ Chin Human Rights Organization က2020ခုနှစ်နိုဝင်ဘာလ16ရက်နေ့မှစ၍အလုပ်တင်တန်းနဲ့အသေးစားစီးပွားရေးလုပ်ငန်းဆိုင်ရာတင်တန်းများကိုစတင်ဖွင့်လှစ်လိုက်ပြီးဖြစ်ကြောင်းသိရပါတယ်။လက်ထောက်စီမံကိန်းမန်နေဂျာဆလိုင်းဆက်ဦးလျန်ကCOVID-19 ကာကွယ်ရေးစီမံစည်းကမ်းအတိုင်းဆောင်ရွက်နေတာဖြစ်တဲ့အလုပ်တင်တန်းတွေကိုလည်းလူနည်းနည်းဖြစ်စတင်နေပါတယ်။လျှက်စစ်မီပြုပြင်ခြင်းလုပ်ငန်းတင်တန်းကိုထန်တလန်မြို့မှာစတင်တာတင်တန်းသား2ဦးထိရှိပါတယ်။Hakkaမှာဖွင့်လှစ်ထားတဲ့ကားမောင်းတင်တန်းကိုတော့တင်တန်းသားဦးရေလူ9ဦးထိရှိပါတယ်။တခြားမြို့နယ်တွေမှာလည်းလူနည်းနည်းနဲ့တင်တန်းသားတွေစတင်နေပါပြီဟုHakka Timeကိုပြောပြခဲ့ပါတယ်။
ဒီတင်နန်းတွေကိုချင်းပြည်နယ်ရှစ်မြို့နယ်မှာကျင်းပပြုလုပ်ပြီးတမြို့နယ်မှာလူ10ဦးစီရွေးချယ်ခဲ့ရာတင်နန်းသား80ဦးထိရှိပါတယ်။ဒီတင်နန်းပြီးမြောက်သွားတဲ့အခါမှာတော့တင်နန်းသားတွေဟာမိမိတို့ဘာသာအလုပ်အကိုင်အခွင့်အလမ်းရရှိစေဖို့ဖြစ်တယ်ဟုစောင်းဦးလျံကပြောပြပါတယ်။ COVID-19 ရောဂါကြောင့်ပြည်သူများအလုပ်လက်မဲ့ဖြစ်နေကြပြီးအိမ်ထောင်စုများအခက်အခဲဖြစ်နေကြရာ၎င်းတို့၏စားဝတ်နေရေးအဆင်ပြေလာစေရေးအတွက် CHRO ကယခုကဲ့သို့အလုပ်တင်တင်တန်းများဖွင့်လှစ်ပေးလျက်ရှိကြောင်းဖြစ်ပါတယ်။ကျေးလက်ဒေသများတွင်လည်းစီးပွားရေးလုပ်ငန်းလုပ်ပုံကိုင်နေတင်တန်းများပြုလုပ်ပေးလျက်ရှိကြောင်းသိရပါတယ်။ကလေးမျိုးတွင် COVID-19 ရောဂါကြောင့်ထောက်ပံ့မှုများအကူအညီပေးနေကြောင်းသိရပါတယ်။ကလေးမျိုးနယ်တွင် COVID-19 ရောဂါကြောင့်အခက်အခဲကြုံတွေ့နေရသည့်အိမ်ထောင်စုများအားကူညီထောက်ပံ့ပေးနေကြောင်းသိရပါတယ်။အိမ်ထောင်ရဲ့အခက်အခဲကြုံနေတဲ့သူတွေကိုပဲပေးရဲ။ဥပမာဆမ်းမြို့မှာအိမ်ထောင်စု1500လောက်ရှိရင်အိမ်ထောင်စု1000ကိုပဲပေးရဲ။ဘာလို့လဲဆိုတော့အိမ်ထောင်စုတိုင်းကိုပေးဖို့တော့မဖြစ်နိုင်လို့ပါဟုဆမ်းမြို့အုပ်ချုပ်ရေးမှူးပူထောင်အင်းငါကဟာခါထန်ကိုပြောပြခဲ့ပါတယ်။ COVID-19 ထောက်ပံ့ရေးကို2020ခုနှစ်နိုဝင်ဘာလ10ရက်နေ့မှစ၍ထောက်ပံ့ပေးခြင်းဖြစ်ပါတယ်။ဤထောက်ပံ့မှုကိုပြည်ထောင်စုအစိုးရ၏ပံ့ပိုးသည့်ငွေဖြင့်ထောက်ပံ့မှုပေးနေကြောင်းသိရပါတယ်။တဟာကထိုင်းမြန်မာဘာသာစီစဉ်ကိုဒီလောက်နဲ့ပဲအဆုံးသတ်တော့မှာဖြစ်ပါတယ်။အားလုံးပဲရှင်းလင်းချမ်းမြေ့ကြပါစေရှင်။ကျမချယ်ပါ။